နိုင်ငံရဲ့တချို့ဒေသအများစုမှာမြို့သိမ်းရွာသိမ်းနေမြေသိမ်းတိုက်ပွဲတွေဆင်နွှဲနေတာဟာအခြေအနေနဲ့ကိုက်ညီတယ်ဆိုရင်တော့မွန်ဒေသမှာတော့နေရာယူစစ်ရေးဆင်နွှဲဖို့အချိန်မတန်သေးဘူးလို့မွန်ပြည်သက်ပါတီကပြောပါတယ်ပြီးခဲ့တဲ့မတ်လကုန်ပိုင်းကစတင်ခဲ့တဲ့ဂျိုင်းမြစ်ဒေသတိုက်ပွဲနဲ့ဓမ္မတကျေးရွာပျက်စီးဆုံးရှုံးမှုတွေနဲ့ပတ်သက်ပြီးမွန်ပြည်သက်ပါတီဗဟိုလုံးမှုဆောင်ကော်မတီကဧပြီ5ရက်နေ့ရက်စွဲနဲ့သဘောထားထုတ်ပြန်လာတာပါ။ပါတီရဲ့ထုတ်ပြန်ချက်အရ KNU PDF MLA နဲ့ခွဲထွက်မွန်ပြည်သက်ပါတီ NMSB AD တို့ဟာမတ်လ24ရက်နေ့မှာမွန်ကျေးရွာအများစုဖြစ်တဲ့ဖျားကြီးကော့ဘိန်းကော့ပေါက်ဓမ္မတစတဲ့ရွာရှိရွာအတွင်ဝင်ရောက်နေရာယူပြီးမတ်လ25ရက်နေ့မှာတော့စစ်ကောင်စီရဲ့ကော့ဘိန်းရဲစခန်းကိုဝင်သိမ်းခဲ့တယ်လို့ဖော်ပြပါတယ်။ကော့ဘိန်းရဲစခန်းသိမ်းပြီးပေမဲ့လည်းမွန်ကျေးရွာအများစုမှာတော်လည်ရေးပူပေါင်းအဖွဲ့တွေဆက်လက်နေရာယူတက်ဆွဲအခြေချပြီးစစ်ကောင်စီကိုပစ်ခတ်ခဲ့တဲ့အတွက်စစ်ကောင်စီဘက်ကကြီးရည်လီအမြောက်တွေနဲ့ပြန်လည်ပစ်ခတ်မှုကြောင့်မတ်လ28ရက်နေ့မှာဓမ္မဆက်ရွာကနေအိမ်300ကျော်မီးလောင်ပြီးထိခိုက်ဒိတ်ဆုံးတာတွေလည်းရှိခဲ့တာလို့ဆိုပါတယ်ပြည်သူများစွာအိုးအိမ်စွန့်ခွာစစ်ဘေးရှောင်ကကြီးမားတဲ့ပျက်စီးဆုံးရှုံးမှုဒုက္ခတွေနဲ့ရင်ဆိုင်နေရပြီးတိုက်ပွဲရပ်တန့်သွားဖို့အရေးအယံမမြင်သေးဘူးလို့မွန်ပြည်သက်ပါတီရဲ့သဘောထားထုတ်ပြန်ချက်မှာဖော်ပြပါရှိပါတယ်။ဒါကြောင့်ရှေ့အနာဂတ်မှာမွန်ဒေသကြီးရွာတွေရဲ့လုံခြုံရေးကောင်းမွန်ဖို့ကာကွယ်စောင့်ရှောက်ရေးခရီးရောက်ဖို့မွန်ပြည်သက်ပါတီအနေနဲ့ရပ်သားပြည်သူတွေရဲ့အားကိုယူပြီးကြိုးပမ်းသွားမှာဖြစ်ကြောင်းနဲ့စီရေးဖော်ဆောင်သူတွေအနေနဲ့ရပ်သားပြည်သူတွေရဲ့ပျက်စီးဆုံးရှုံးမှုကိုဂရုပြုပြီးအမြော်အမြင်နဲ့တော်ဆာတင်တယ်လို့ဆိုပါတယ်။အခုဖြစ်စဉ်ဟာမွန်ရွာအများစုမှာစစ်မျက်နှာဖြန့်ခင်းနေရာယူထားတာကြောင့်မွန်ရွာတွေစစ်မျက်နှာဖြစ်သွားပြီးမွန်လူမျိုးတွေပျက်စီးဆုံးရှုံးမှုများသွားတယ်လို့မြင်မိကြောင်းမွန်ပြည်သက်ပါတီဗဟိုအလုံးမှုဆောင်ကော်မတီကထုတ်ပြောလာတာပါထုတ်ပြန်ချက်အပေါ်ကော်ဘိန်းရက်စကန်တိုက်ပွဲမှာပါဝင်ခဲ့ကြတဲ့မွန်ပြည်သက်ပါတီ AD မွန်ပြည်လွတ်မြောက်ရေးတပ်မတော် MLA နဲ့ဂလုံစစ်ကြောင်းတို့ကပြောခွင့်ရသူနဲ့ပြန်ကြားရေးတာဝန်ခံတွေကိုတောင်လွင်တိုင်းကမေးမြန်းခဲ့ပေမဲ့တုံ့ပြန်ဖြေဆိုခြင်းမရှိခဲ့ပါဘူးမွန်ပြည်သက်ပါတီကနေခွဲထွက်ခဲ့တဲ့ NMSB AD ပြောခွင့်ရနိုင်ပညာမွန်ကတော့မွန်ပြည်သက်ထုတ်ပြန်ချက်နဲ့ပတ်သက်ပြီးမွန်ပြည်သက်ပါတီကိုပဲမေးဖို့တံလွင်တိုင်းကိုအကြောင်းပြန်ပါတယ်။လက်ရှိကာလမှာ Federal Democracy ပြည်ထောင်စုတည်ဆောက်ရေးကိုအခြေခံပြီးလက်နက်ကိုင်ပြည်ပခန့်တွေဟာတနိုင်ငံလုံးပြင်းထန်နေကစစ်ရေးကြံဆိုင်မှုကလည်းအောင်းမွေးရရှိဖို့လှုပ်ရှားကြိုးစားနေကြတာကိုမိမိတို့အနေနဲ့နားလည်နိုင်တယ်လို့မွန်ပြည်သက်ကဆိုပါတယ်။ဒါပေမဲ့စီရေးဆင်နွှဲသူတွေအပေါ်ကိုယ်ရန်သူကိုပြစ်တာဟာတားဆီးပြောဆိုပိုင်ခွင့်မရှိပေမဲ့သူ့လူမျိုးနဲ့သူ့ပါတီရဲ့နေမြေအုပ်ချုပ်ရေးကိုတော့အတိအမှတ်ပြုတင်တယ်လို့မြင်မိပြီးမွန်ကျေးရွာတွေမှာနေရာယူစီရေးဖော်ဆောင်နေတာကိုအမြော်အမြင်နဲ့တွက်ဆတင်တယ်လို့မွန်ပြည်သက်ပါတီကထုတ်ပြန်ထားပါတယ်